ကျမ်းမာရေးဝန်ကြီးဌာနသည်ကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ရေးအတွက်တိုင်းဒေသကြီးပြည်နယ်များတွင်ကိုဗစ် -19 ရောဂါကာကွယ်ဆေးကိုဥတီအုပ်စုများသတ်မှတ်၍ထိုးနှံပေးလျက်ရှိပါသည်။အဲ့ဒီလိုထိုးနှံပေးရန်အတွက်တရုတ်ပြည်သူသမ္မတနိုင်ငံမှ Sinopharm အမှတ်တံဆိပ်ကာကွယ်ဆေးအကြိမ်24သန်းစာချုပ်ချုပ်ဆိုဝယ်ယူထားသည့်အနက်စက်တင်ဘာ12ရက်နေ့ညနေ 4:00 ခွဲတွင်ရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်တို့ထပ်မံရောက်ရှိလာတဲ့ကာကွယ်ဆေးအကြိမ်4သန်းကိုရန်ကုန်တိုင်းဒေသကြီးကုသရေးပြည်သူ့ကျန်းမာရေးဦးစီးဌာနမှဦးဆောင်သည့်အဖွဲ့ကလက်ခံရယူပြီးစက်တင်ဘာလ13ရက်နေ့မှစတင်ကတိုင်းဒေသကြီးနှင့်ပြည်နယ်များသို့စတင်ဖြန့်ချိလျက်ရှိပါသည်။တိုင်းဒေသကြီးပြည်နယ်များသို့ဖြန့်ချိရမှာမြေပြည်ခရီးလမ်းကြောင်းမှ၎င်းတက်မတော်လေး၏အကူအညီဖြင့်လေကြောင်းခရီးမှ၎င်းအေးလမ်းကြောင်းမပြတ်ဆက်လက်ဖြန့်ဝေသွားမည်ဖြစ်ပြီးပြည်သူများအားတမတ်ဦးစားပေးအုပ်စုနှင့်ဦးစားပေးအစီအစဉ်များအလိုက်အမြန်ဆုံးထိုးနှံပေးသွားမှာဖြစ်တယ်လို့သိရပါရဲ့ရှင်။